ာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ30ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကသတင်းတွေ၊တိုင်းဒေသတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်ဖက်ကတ်မှာအရက်သား20ကျော်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားပါတယ်။မွန်ပြည်နယ်မှာစစ်ကောင်စီနဲ့တွန်လှန်ရေးတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်မှာအပြစ်ရတာ9လကျော်ပြီမဲ့စစ်ဆေးတင်းကျပ်မှုတွေဘလို့ရှိနေပါသလဲ။စစ်ဘေးရှောင်တွေအတွက်ရှိနေတဲ့ဆေးရုံတွေကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့တဲ့သတင်းပေးပို့ချက်နဲ့ကချင်ပြည်နယ်မှာအသက်ခံလိုက်ရတဲ့အရက်သား9ယောက်ကိစ္စအမှန်တရားပေါ်ပေါက်ရင်းနှီးဆက်ပြီလားဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ကချင်ပြည်နယ်ဖားကတ်မြို့နယ်နမဖြစ်ကျေးရွာအုပ်စုရှိမလန်းရန်ကျေးရွာထဲကိုစစ်ကောင်စီတပ်ဝင်ရောက်ပြီးရွာသား22ဦးကိုဖမ်းဆီးသွားပါတယ်။အင်အား150ခန့်ရှိစစ်ကောင်စီစစ်ကြောင်းတစ်ကြောင်းဟာမနေ့ကဧပြီလ29ရက်နေ့မနက်10နာရီချိန်လောက်တုန်းကမလန်းရန်ကျေးရွာတွင်တနတ်တွေရန်တမ်းပစ်ခတ်ဝင်ရောက်ပြီးသွေးသမယရွာသားတွေကိုဖမ်းဆီးသွားတာပါ။ဒေသခံတယောက်ကတော့မလန်းရွာထဲကိုမနေ့ကတည်းကစစ်ကောင်စီစစ်ကြောင်းဝင်ရောက်လာတာဖြစ်ပြီးရွာသား22ဦးကိုစာတင်ကြောင်းထဲမှာဖမ်းဆီးထိန်းသိမ်းထားတဲ့အပြင်တမလန်းရွာထဲမှာလည်းကင်းပုံးတွေချထားတယ်လို့ပြောပါတယ်။ဖမ်းခံရတဲ့ကြေးလက်ဒေသခံတွေထဲမှာအမျိုးသားအများစုပါဝင်ပေမဲ့အမျိုးသမီးတချို့လည်းပါဝင်နိုင်တယ်ဆိုပြီးတော့ပြောပါတယ်စစ်ကောင်စီစစ်ကြောင်းဟာဖားကတ်လုံခင်ဖျားကုန်းကနေတမလန်းရွာဖက်ထွက်သွားတာဖြစ်ပြီးတရင်ကျိုတိထားတဲ့ဒေသခံတွေကြိုတင်ထွက်ပြေးကြပေမဲ့တချို့ကတော့မထွက်ပြေးလိုက်ရပဲစစ်တပ်ကဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပါတယ်။မွန်ပြည်နယ်ဘီလင်းမြို့နယ်အလူလေးကျေးရွာအလုံတောင်အနီးမှာဧပြီလ29ရက်နေ့မနက်9နာရီအချိန်လောက်ကစစ်ကောင်စီတပ်နဲ့ KNL ပူးပေါင်းတပ်ဖွဲ့တို့အကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ KA News တထုံခရိုင်မိဘရေးရကြီးကြပ်ကုကဲမှုကော်မတီကနေပြောပါရယ်တပ်အင်အား90ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာ KNU ရဲ့ဘီလင်းမြို့နယ်တဲကိုနယ်မြေကျူးကျော်ဝင်ရောက်လာတာကြောင့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့တို့အကြားနိုင်ဝက်နီးပါးအကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ပွဲအတွင်းမှာတော့စစ်ကောင်စီဘက်က3ယောက်သေဆုံးပြီး5ယောက်ဒဏ်ရာရရှိခဲ့ပါတယ်။ပူးပေါင်းတပ်ဖွဲ့တွေဘက်ကတော့အသာစီးရခဲ့တဲ့အတွက်ထိခိုက်မှုမရှိဘူးလို့ KNU တထုံခရိုင်မိဘရေးရကြီးကြပ်ကုကဲမှုကော်မတီဥက္ကဋ္ဌကတန်လွင်ထိုင်းမှုပြောပါတယ်။ကရီနီဗီဒီမော့ဆိုမျိုးနဲ့အနောက်ဘက်ဂျန်တနီယာကိုစစ်ကောင်စီကဧပြီလ29ရက်နေ့မနေ့ကမနေ့ပိုင်းမှာလေကြောင်းနဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့လက်နက်ကြီးတွေနဲ့လည်းအမြောက်အများပစ်ခတ်တိုက်ခိုက်နေလို့အရက်သားပြည်သူကြည်ထီမှန်တာတွေရှိခဲ့ပါတယ်။စစ်ကောင်စီတပ်ကလေကြောင်းနဲ့လာရောက်ပစ်ခတ်တိုက်ခိုက်ရမှာစစ်ပေးဆောင်လေးဦးကြည်ထီမှန်တန်ရာရရှိပြီးစရင်ကောက်ပြီးရင်တော့အဲ့ဒီထက်လည်းတန်ရာရရှိသူပိုများနိုင်တယ်လို့ဒေသခံတွေကကန္တာရာဒီတိုင်းကိုပြောပါတယ်။စစ်ကောင်စီတပ်ကတိုက်လေရင်နှစီးနဲ့ဆယ်ကြိမ်ခန့်ပြန်တန်းပြီး6ကြိမ်လောက်ကဘုံကျဲတိုက်ခိုက်သွားတယ်လို့လည်းဆိုပါတယ်စစ်ကောင်စီတပ်တိုက်လေရင်တွေလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေကြောင့်ဒေသခံတယောက်ကကြောကုန်းမှာထိမှန်တန်ရရှိပြီးကြံတယောက်ကတော့ဒီမဆုံရိုးမှာထိမှန်တယ်လို့ပြောပါတယ်ကျေးရွာအတွင်းကားဝေါ့ရှော့ပေါ်ကျဲချတဲ့ဘုံကြောင့်တော့ကား38စီးထိမှန်ပျက်စီးသွားတယ်လို့ရွာခံတွေကပြောပါတယ်ပဲခူးတိုင်းဒေသကြီးဝေါ်မြို့နယ်ဝင်းကတက်ကြီးရွာမှာရှိတဲ့ဒေသခံအယောက်20ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားပြီးဖျားကြီးစစ်ဆေးရေးစခန်းစီကိုခေါ်ဆောင်သွားပါတယ်။ဒီနေ့ချိန်ထိပြန်လွတ်လာတာမျိုးမရှိသေးဘူးလို့ဒေသခံတွေက KIC ကိုပြောပါတယ်။ဧပြီလ29ရက်နေ့ညနေပိုင်းကညောင်ခါရှိနယ်မြေရဲစခန်းနဲ့ကြီးရွာအုပ်ချုပ်ရေးမှူးရုံးတို့ကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကလာရောက်ပစ်ခတ်တိုက်ခိုက်လို့ဒေသခံတွေနဲ့ပတ်သက်တဲ့ဆိုပြီးဖမ်းဆီးသွားတာဖြစ်ပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်သွားမှာပါ။ရခိုင်မှာစစ်ပွဲတွေရပ်တန့်နေတာ9လလောက်ကြာလာပြီမဲ့လေ။စစ်ကောင်စီကခရီးသွားပြည်သူတွေကိုတင်းကျပ်စွာစစ်ဆေးနေစေဖြစ်ပါတယ်။ဒီလိုတင်းကျပ်မှုတွေကရခိုင်ပြည်သူတွေကိုဘလို့အခက်ခဲတွေနဲ့ရင်ဆိုင်ရစေတယ်လဲဆိုတာကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကစူးစီးထားပါတယ်။ရခိုင်ပြည်နယ်မှာစစ်ကောင်စီတပ်ကစစ်စည်ရေးဂိတ်တွေအများအပြားဖွင့်ပြီးကုန်းလမ်းရေလမ်းနဲ့ခရီးသွားလာနေကြတဲ့ဒေသခံပြည်သူတွေကိုစစ်ဆင်မှုတွေတင်းတင်းကြပ်ကြပ်လုပ်နေစေဖြစ်ပါတယ်။ခရီးသည်တင်ကားတွေကိုရပ်တန့်စစ်ဆေးတာ၊ခရီးသည်တွေကိုကားပေါ်ကနေဆင်ခိုင်းပြီးလမ်းလျှောက်ခိုင်းတာ၊မှတ်ပုံတင်စစ်တာ၊ရေကြောင်းသွားလာနေတဲ့ဆက်လေတွေနဲ့မော်တော်ဘုတ်တွေအထည်ကိုဝင်းရောက်ရှာဖွေတာတွေလုပ်နေပါတယ်။လူတွေကိုမှတ်ပုံတော်စိတ်တွေတက်စီတွေနဲ့စီတွေလည်းတောင်းဆောင်လည်းတောင်းပါမယ်။အခက်ကတော့တို့ဆိုင်ဆိုင်လမ်းတွေမှာရလတ်မှာမလွတ်တဲ့အခက်ခဲတွေရှိတော့ကိုပြည်သူတွေမှာတော့တို့ကကောက်တဲ့လမ်းတွေလမ်းတွေနဲ့ဆိုရင်ပြည်သူမှာတော့ဆန်ရတာပါပဲမပေါ်လာလို့လည်းမရဘူးရခိုင်ပြည်နယ်ဟာမြေရှောင်ပေါများတဲ့ဒေသဖြစ်ပြီးခီးသွာလာမှုနဲ့ကုန်ပစ္စည်းတည်ယူမှုတွေမှာရေလမ်းကိုအဓိကအသုံးပြုနေကြရတာဖြစ်ပါတယ်စစ်တွေမျိုးကိုဝင်ထွက်သွားလာနေတဲ့စက်တက်လေတွေမော်တော်ဘုတ်တွေကိုစစ်တွေမျိုးအဝင်ဆက်ရိုးကြတတားအနေမှာစစ်ကောင်စီတက်ကစစ်ဆင်နေပါတယ်ဒေသခံတွေအတွက်စိတ်ပိုင်းဆိုင်ရာအနောက်အချက်ဖြစ်ရပြီးစိုးရိမ်စိတ်တွေနဲ့ခီးသွွာလာနေရတယ်လို့ခီးသွွာတွေနဲ့ဆက်လီပိုင်ရှင်တွေကပြောပါတယ်ရန်ကုန်စစ်တွေကားလမ်းတစ်လျှောက်ကစစ်ကောင်စီဂိတ်တွေမှာလည်းခီးသည်တင်ကားတွေကုန်ကားတွေနဲ့အင်စီကားတွေကိုလည်းတင်းကျပ်စွာစစ်ဆင်နေစေဖြစ်တယ်လို့သိရပါတယ်ရှင်ဒါအပြင်တိုက်ပွဲဖြစ်ပွားခဲ့တဲ့ရသေးတောင်ပုံနာကျွန်းကြောက်တော်မြောက်ဦးမင်းပြမြေပုံအန်းစားတဲ့မြို့နယ်တွေမှာလည်းဆန်းစီစားစေဝါတည်ယူခွင့်တွေကိုကန့်သတ်ထားတယ်လို့သိရပါတယ်။အော်သူတို့ဒီခီးဒီကောဒီလည်းနော်ကုန်တန်ကောတွေလောလာမှုပုံမှာပြည်ကြီးတချို့ကန့်တမှုတွေရှိလာတယ်ဘောနော်အဲ့ဒီကန့်တမှုတွေကိုဒီကောတော့မဟုတ်တယ်ကလည်းအချင်းပြေဖို့အတွက်ဘောနော်မဖက်မီနေတဲ့အဲ့ဒီပြစီတွေသူတို့ကလည်းအဲ့ဒီပြစီတွေကိုတမတ်လေသူတို့ကတော့မော်တော်တွေအစင်ပြတာရှိတယ်ပေါ့ဒီနိုင်ငံတော်မှာနေတဲ့နိုင်ငံတော်တွေအော်လုံးကဒီနိုင်ငံရဲ့နိုင်ငံတော်တွေဖြစ်တဲ့အတွက်ကြောင့်နိုင်ငံတနိုင်ငံမှာတော်လာဖို့တွေလက်လက်ဆိုတော်လာခွင့်တွေရှိဖို့လိုအပ်တယ်ပေါ့နော်စစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့ဟာပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလ26ရက်နေ့ကစပြီးအလို့သဘောအပြည့်ခဲရစေခဲ့ကြပေမဲ့ရခိုင်ပြည်သူတွေရဲ့သွာလာလှုပ်ရှားမှုတွေကိုစစ်ကောင်စီတပ်သားတွေဟာစစ်ဆင်မှုတွေတင်းကျပ်နေစေဖြစ်ပါတယ်ဖေခုံမြို့နယ်နဲ့ပင်လယ်မြို့နယ်ကြားမှာရှိတဲ့စစ်ပေးရှောင်စခန်းတွေတဲကစစ်ရုံတွေကိုစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတက်ခိုက်ခဲ့ပါတယ်။ဒီလိုမျိုးဘုံကျဲတက်ခိုက်ခဲ့ပြီးတဲ့အပြင်စစ်ကောင်စီဘက်ကပြည်သူတွေကိုဖမ်းဆီးပြီးဘာတွေလုဆောင်ခဲ့တယ်လဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သားစိုက်ဆိုင်လျံကစူးစီးထားပြီးနန်းဆိုင်တော်ကတင်ဆက်ထားပါတယ်။စစ်ကောင်စီကဖမ်းဆီးသွားတဲ့လူသားတိုင်းက၅ဦးလောက်ရှိတယ်လို့ပင်လယ်မြို့ဒေသခံအမျိုးသားတအုပ်ကအခုလိုပြောပါတယ်။ကျွာအတိကျတော့မတိရဘူးဗျအဲ့လိုမျိုးဟိုနေ့ကကျွန်တော်တို့ဒီစီယုံမှာတခုမှလေအဲ့မှာဒီကြောင်းနဲ့ကြည့်ပြီးတော့အဲ့မှာအဲ့နောက်ကြလာမတိအဲ့မှာဖြစ်သွားတယ်ဗျအပင်လောင်းနဲ့ခကုန်းကဆက်ဖက်မှာဗျသူကနေဆက်ဖက်မှာဖြစ်နေတယ်ဟောနော်ဟောအဲ့ဒီတောင်စလုံးမြောက်စလုံးတဝိုင်းနေမှာပေါ့ဟောအမေဖြစ်ပြီးနောက်ပိုင်းပြည့်ရပေါ့အဲ့ဒီသူတို့ဒီကျွန်တော်တို့ဒီမှာစမ်းနေရတော့ဒီ9ရောက်လောက်ပါတော့လည်းကြာလိပြီပေါ့နော်တိုင်းလောက်ပြီးတော့အမျိုးပေါ့ရှမ်းပြည်တောင်ကြီးခရိုင်ဖေခုံမြို့နယ်နဲ့ပင်လောင်းမြို့နယ်ကြားမှာရှိတဲ့ဈေးရုံကိုစစ်ကောင်စီကလေရင်နဲ့ပုံကျဲတိုက်ခိုက်ပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီကပင်လောင်းမြို့နယ်ဒေသခံတချို့ကိုလူသားတိုင်းကအဖြစ်ဖမ်းဆီးသွားခဲ့ပါတယ်။အရက်သားပြည်သူတွေကိုဖမ်းဆီးမှုတွေရှိတဲ့ပြင်တပ်ဖြတ်မှုတွေလည်းရှိနေပါတယ်။ဒါပေမဲ့ပေကျေးရွာဒေသခံတွေဖြစ်နေတာလဲဆိုတာကိုတော့အတိပြုလို့မရသေးကြောင်းကိုဗအုပ်အမျိုးသားကာကွယ်ရေး KK တည်င်းနဲ့ပြန်ကြားရေးတာဝန်ခံခွန်ဖွေးဟုံကအခုလိုဆက်ပြောပါတယ်။ဒါနဲ့လေစစ်ကောင်စီကတော့ဒီလူထုတွေကိုဖမ်းဆီးပြီးတော့အဲ့လိုလုပ်နေတာတော့ရှိရယ်ပေါ့နော်။အဲဟုတ်ကဲ့ကျွန်တော်ဖက်နေတော့မသိရသေးဘူး။ဆိုတော့ဟိုကျွန်တော်ကြားလဲကြားလာတော့ကြားလဲပေါ့နော်။ဒါနဲ့ဟိုဟုတ်မဟုတ်ဆိုတာကျွန်တော်တို့မသိရသေးဘူးပေါ့နော်။အော်အဲဒီစစ်ကောင်စီကတော့ဒီကသားတွေကိုတတ်တာတွေတော့ရှိတယ်လေ။ဖမ်းဆီးပြီးတော့အဲ့လိုတော့ရှိတယ်ဗျ။အဲ့ဒါတော့ကျွန်တော်တို့အတိအကျလုပ်နေပေါ့နော်။ဒါတော့လက်ရှိတော့ကျွန်တော်တို့ရထားတယ်။ဒါနဲ့ပေရပေရတော့ကျွန်တော်တို့တော့ဆက်တော့အတီးပြီးချက်နေရတယ်ပေါ့နော်စုံဖန်းဆဲပေါ့နော်အဲ့ဒီလူသားတိုင်းကအဖင်ဖန်းစီခံခရရဲ့သူတွေဟာပင်လောင်းမြုံနဲ့လုံပြင်ကျေးရွာအုပ်စုလေကြားကျေးရွာဒေသခံတွေဖြစ်တယ်လို့လည်းဖေခုံဆုံကရင်နီအမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF ကထုတ်ပြန်ထားပါတယ်
ตาเป็นลูกตาตั้งกับเพื่อนพันขยันเลยด้วยฮะเท่ามาสิ่งสิ่งยังไม่ได้ส่งตัวได้ดูได้ชีเดียวทุกอย่างเช่นมาเลยยี่ตาท้าบาร์เลยและที่เช่นที่เพื่อนคนมีเนี่ยเป็นน้องมีเนี่ยเนี่ยสักต้องสโลว์มีสโลว์ต้องไม่ถึงเดี๋ยวมาไต่ไปเลยสลับเปลี่ยนทางในบาร์เลยใต้ไปที่นี่เราเปลี่ยนทางเลยจ้ะสิ่งสิ่งยังไม่ได้ส่งตัวได้ดูได้ชีเดียวทุกอย่างเช่นมาเลยยี่ตาท้าบาร์เลยและที่เช่นที่เพื่อนคนมีเนี่ยเป็นน้องมีเนี่ยเนี่ยส
င်အောင်ဖက်ခုံနေဆက်ပေါ့နော်။ဩဟုတ်ကဲ့ဟုတ်ကဲ့ဟုတ်မလစောပိုင်းတုန်းကလည်းစစ်ကောင်စီကပင်လောင်းမြုံနယ်နမ့်နေကျေးရွာထဲဝင်ရောက်ပစ်ခတ်မှုတွေကြောင့်အရက်သား19ဦးနဲ့တန်ကာ3ပါးထိ송မှုတွေလည်းရှိခဲ့ပါတယ်။ချင်းပြည်နယ်ဖက်ကတ်မြုံနယ်လဝါကျေးရွာမှာအသက်ခံလိုက်ရတဲ့ဒေသခံ6ယောက်အတွက်တရားမျှတမှုရရှိရေးပူးပေါင်းဆောင်ရွက်ပေးဖို့အမှုမှန်ပေါ်ပေါက်ရေးကော်မတီကကချင်လွတ်လပ်ရေးအဖွဲ့ KIO KIA ကိုထပ်မံတောင်းဆိုလိုက်ပါတယ်။ဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကအကြ ਾਇ တင်ဆက်ထားပါတယ်ရှင်။ဧပြီလ25ရက်နေ့ကပြုတ်လုတဲ့ဒေရခံပြီးဒူကူရောက်အတက်ခံရတဲ့3လပြီနဲ့အောင်မေတတိယဆုတောင်းပွဲမှာတောင်းဆိုလိုက်တာဖြစ်ပါတယ်။ KAO ဘက်ကအမှုကိစ္စနဲ့ပတ်သက်ပြီး3လပြီလာတဲ့အချိန်ဆွေးနွေးတိုင်ပင်ဖို့တရားဝင်ဆက်တွေ့လာတာမရှိတဲ့အတွက်အခုလိုတောင်းဆိုရတာဖြစ်တယ်လို့အမှုမှန်ပေါ်ပေါက်ရေးကော်မတီဝင်တယောက်ကပြောပါတယ်။ဒါဘယ်လိုပုံစံဖြစ်ဘယ်လိုမျိုး position ဖြစ်လာနိုင်တယ်လဲဆိုလို့ရှိရင်ခုလင်းမိတာမှမရှိဘူးဆိုတဲ့အပိုင်းဖြစ်လာတယ်။နောက်တစ်ခု P2 ကလည်းမဟိုကဲဟိုပေါ့ P2 ကလည်းယုံကြည်ပြီးတော့မှဖွင့်လှစ်ထားတဲ့ကျွန်တော်တို့စူပေါင်းပြီးဖိတ်ဆီးထားတဲ့ဒီကော်မရှင်ကော်မရှင်အဖွဲ့တင်ဖွဲ့တွေကိုဟိုအတိမတ်မပြုတ်တယ်လို့လည်းပုံစံမျိုးလည်းဖြစ်လာနိုင်တယ်။အဲဒီတဲ့ကြောင့်မလို့ခုလိုမျိုးကျွန်တော်တို့ကိုတရားဝင်အမြန်ဆုံးဆက်တယ်ပြီးတော့မှဟိုသူရဲ့စစ်စစ်ချက်ကဘယ်လိုရှိတယ်ဆိုတဲ့ဟာကကျွန်တော်တို့လည်း basic ဆွေးနွေးတတ်တယ်လို့မလောက်တာကြတော့ဟိုဒါ one nation တခုတော့ကောင်းတော့ကောင်းတာပေါ့နော်ဒါမဖြစ်တဲ့ကိစ္စတခုတွေတော့ရင်းပါလေဟဲ့အဲ့လောက်ဒေရခံယမီရပ်ဖရီနဲ့ဖွဲ့စည်းထားတဲ့အမှုမှန်ပေါ်ပေါက်ရေးကော်မတီနဲ့ KAO ဘက်ကဖွဲ့စည်းထားတဲ့စစ်ဆေးရေးကော်မတီတို့အကြားမှာ၃လတာကာလအတွင်းတစ်ချိန်သာတွေ့ဆုံနိုင်သေးတယ်လို့ပြောပါရယ်အဲ့ဒါလို့တွေ့ဆုံပြီးနောက်ဒီနေ့အချိန်ထိ KAO ဘက်ကအမှုကိစ္စရပ်များအတွက်တရားဝင်ဆက်သွယ်ပြောဆိုမှုတွေမရှိဘူးလို့ဒေရခံတွေကဆိုပါရယ်လက်ရှိအချိန်အထိနှစ်ဖက်တွေ့ရှိထားတဲ့တည်တည်ထောက်ထားရီကို KAO တာဝန်ရှိသူတွေနဲ့ဒေရခံတွေဘက်ကအမှုမှန်ပေါ်ပေါက်ရေးကော်မတီတို့တွေ့ဆုံပြီးညှိနှိုင်းတိုင်ပင်တာတရားမျှတမှုရရှိတဲ့အထိဆောင်ရွက်သွားဖို့ဒေရခံတွေကလိုလားနေကြတယ်လို့အမှုမှန်ပေါ်ပေါက်ရေးကော်မတီဝင်ကဆက်ပြောပါတယ်။ဒါလည်းဖြစ်ဖြစ်ဒီဟာကမတရားအဖြစ်ခံရတဲ့အကြောင်းရင်းဆိုတာကကျွန်တော်တို့ဘက်ကမှလည်းရှင်းရှင်းလင်းလင်းခလုံးလေးတစ်ပိမ့်နဲ့ကျွန်တော်တို့အမှုစီစီတိတ်ခဲမှလည်းပဲဘာဖြစ်ဟိုဘက်ကတက်ဆိုင်တဲ့လူတွေနဲ့အဲတို့တို့အတူတူပူပေါင်းပြီးတော့မှစီစီတွေ့ရှိထားတဲ့အချက်လက်တွေလည်းရှိတယ်လို့အခုလည်းကျွန်တော်တို့ဒါကိုအမှုမှဟိုနောက်ွယ်ကလူတွေကိုပါကျွန်တော်တို့ကအမြင်ဆုံးအရေးယူနိုင်အရေးယူဆောင်ရွက်နိုင်ရေးကိုကျွန်တော်ကြိုးစားတဲ့အချိန်ဖြစ်နေတဲ့အတွက်ကြောင့်မလို့ဒါကိုပေါ့ပေါ့ဆက်ဆက်တော့မလုပ်ကြည့်ဘူးလင်းလင်းမြန်မြန်နဲ့လွတ်တွေ့တဲ့အရာဖြစ်တဲ့ကြောင့်မင်းဆက်ဆက်နဲ့တတလတ်နဲ့လွတ်သွားသေးချင်တယ်ဒါနာပူဖြစ်ရောက်နေတယ်ပြီးခဲ့တဲ့ဇန်နဝါရီလ24ရက်နဲ့25ရက်နေ့မှာအမျိုးသမီး၂ယောက်နဲ့အမျိုးသား9ယောက်တို့ကိုတည်င်းပေးတလာဟုဆွဆွဲပြီးကချင်လူလတ်ရေးတမတော် KAI နဲ့ PDF ပူးပေါင်းအဖွဲ့တို့ကဖမ်းဆီးသွားပြီးနောက်အသက်ခံလိုက်ရတာဖြစ်ပါတယ်ဒေရခံတွေကတော့အသက်ခံရသူတွေဟာယူယူတာမန်ပြည်သူတွေဖြစ်တဲ့အတွက် KAO KAA အနေနဲ့တာဝန်ယူဖြည့်ရှင်ပေးဖို့တောင်းဆိုထားကြပေမဲ့သုံးလကြာတဲ့အထိတစုံတရာပြည်လင်မှုမရရှိသေးဘူးလို့မိသားစုဝင်တွေနဲ့အမှုမှန်ပေါ်ပေါက်ရေးကော်မတီတာဝန်ရှိသူတွေကပြောပါရယ်အသက်ခံလဲရတဲ့ပြည်သူ9ယောက်ကတော့မိဆွေတွေဖြစ်ကြပြီးဇန်နဝါရီလ24ရက်နေ့ကစားမော်နမတီပမော်စားရဲမြို့နယ်တွေကနေမူကောင်းမြို့မှာရှိတဲ့အတိမိဆွေဦးကျော်စိုးစီကိုလာလေကြတဲ့မန်တောင်နောင်လုံတော်ဖော်မခွန်ဘူးဦးဖို့တော့ဦးထွန်းယုံဦးထွန်းအေးဦးလူစုံတုံးလုံဦးကျဲနဲ့ဦးယောဟန်တို့ဖြစ်ကြပါရယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။